มีเบี้ยอันนี้จงเนี่ยค่ะที่ชัดเจนกว่าที่ยาปีบ้าแต่บางว่าเบี้ยอันนี้เรามาลูตาอยู่ในนิสสงการอ่ะมีเบี้ยอันนี้เป็นพิบาร์เลยถ้าเจ้าที่นี่ยังมาเกี่ยงยี่ปีเดียวเลยมามีเบี้ยอันนี้ใจเอาหลายเลยค่ะเบี้ยเกี่ยงกับคนไหนไม่ชัดเจนกูเปรียบพิบาร์เลยถ้าสูอันนี้ใจเอาเด็กค่ะพารีลูลูยามเลยจีใจอ่ะทบปักเสียงทำไมมีเบี้ยอันนี้สุราอัจฉริยะพิบวานในเนี่ยจ้ะมันต้องสามีเราไม่พิบีส่วนเป็นยาวันนี้ทบเยี่ยมยามใน
ဒါကြောင့်လေကားကိုအားလုံးသတိထားမိတဲ့နေရာမှာထားရှိဖို့လိုအပ်ပါတယ်။ ถ้าจ๋าลีก้าโกอารมณ์ตรีทามิเนี่ยญาติมาท่าชีโบโลอะปาเลยถ้าส่วนเนาะอาจารย์จ้าจ้าอ้าวแท้มาถั่วป่าวไม่ရှိแกยินอปอดักก็นี่ถั่วปี้ล้มหญ่าနိုင်มาပါတစုတစည်းတဲ့တိမ့်ဆက်ဖို့မမိပါနဲ့အားလုံးကမီးလောင်မှုကိုကိုယ်တိုင်မကြုံဘူးရင်တောင်မှာပဲမီးလက်မှုတော့ဖြစ်ဘူးကြမှာပါဒီလိုအချိန်မှာအများစုကတန်ဖိုးရှိရဲ့ပစ္စည်းတွေကိုအရင်သိမ်းတာတွေကိုတွေ့ဘူးကြမှာပါ ဒါကတင်ရောတင့်မိသားစုဝင်တွေကိုပါအန်ဒီရဲတွန်းချနေသလိုပါပဲ။ဒါကြောင့်မီးလောင်မှုဖြစ်တာနဲ့တင်နဲ့တင့်မိသားစုလည်းအန်ဒီရဲမကြရအောင်တင့်ရဲ့အရေးကြီးတဲ့စာရွက်စာရမ်းတွေနဲ့လက်ဝယ်ရတနာတွေကိုတစုတစည်းတဲ့တင်ဆက်ထားပေးပါ။မီးလောင်မှုနဲ့ကြုံလာရရင်ပစ္စည်းတွေနဲ့အတူတူထွက်ပြေးဖို့လွယ်ကူသွားပါပြီ။ကားတွေကအန်ဒီရဲပါ။အင်တိန်ရဲ့လုံခြုံမှုမှာတကားတွေရဲ့အကာအကွယ်ကအလွန်
ဖြစ်နေပြီဆိုတာလည်းမမေ့ပါနဲ့ဒါကြောင့်မီးလောင်နေစဉ်တကားတစ်ချက်ကိုဖွင့်တော့မယ်ဆိုရင်အထူးပြုစိုက်ပါတကားဟာအရန်ပူနေမယ်ဒါမှမဟုတ်တကားချားကနေမီးကိုးတွေထွက်နေမယ်ဆိုရင်တော့လုံးဝမဖွင့်လိုက်ပါနဲ့နော်ဒါကြောင့်အနည်းဆုံးထွက်ပေါက်၃ခုလောက်စီစဉ်ထားဖို့အကြံပေးတာပေါ့ခန္ဓာကိုယ်ကိုကာကွယ်ပေးပါမီးလောင်နေတဲ့အချိန်မှာဘာလို့ရမယ်မသိတဲ့စိတ်နဲ့တွေ့ရကိုကောက်ဆွ
ဒီလိုမှမလုံးမိပါစေနဲ့နော်ဒါပြင်ခန္ဓာကိုယ်ဘောကအဝတ်အစားတွေပေါ်ကိုမိဆွဲလာပြီဆိုရင်တော့မိလောင်ကျွမ်းခြင်းမရှိတဲ့ကျန်းမြင့်ပေါ်မှာခန္ဓာကိုယ်ကိုအမြင်ဆုံးလှိမ့်ချတင်ပါတယ်အခုပြောပြခဲ့တဲ့အကြောင်းအရာလေးတွေကိုမိဆွေတို့ကြိုက်နှစ်သက်မယ်လို့ပြောလဲပါတယ်အမကံကိုဆောင်မှုတွေနဲ့ပတ်သက်ပြီးဇင်အမကံကိုဆက်သွယ်ခြင်းနဲ့ဆိုရင်တော့ 399-53-3-3-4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 -